BMW X6 မော်ဒယ်အမေရောင်ကားမျိုးစားဖြစ်ပါတယ်။သူရဲ့အင်ဂျင်ဘဝကတော့၄၄၀cc ပြီးတော့မောင်းနေထားတဲ့ကီလိုက13000ကျော်ဖြစ်ပါတယ်။စီးနှုန်းကတော့3900နဲ့3900ခွန်ရှင်းနှစ်3900လေးရှစ်သုံးချောက်ပါ။ကားဒီဗီကတစ်ဆင့်ဆက်သွယ်ဝယ်ယူခြင်းနဲ့ဆိုရင်တော့လော့နံပါတ် 92900ဖြစ်ပါတယ်။စီးနှုန်းကတော့3900နဲ့10ပါ။စိတ်ဝင်စားလို့ဆက်သွယ်ဝယ်ယူခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်3900နဲ့10ပါ။စိတ်ဝင်စားလို့ဆက်သွယ်ဝယ်ယူခြင်းနဲ့ဆိုရင်တော့လော့နံပါတ် 93260ဖြစ်ပါတယ်။ဒီတစ်ပတ်တော့110ကဏ္ဍတော့တလောက်ပါခင်ဗျာ။ရှင်းတစ်ပတ် 110ကဏ္ဍကိုလည်းစောင့်မျှော်အားပေးပါခင်ဗျာ။ဒီစီစဉ်ကိုကားဒီဗီနဲ့အတူဟော့ဂီယာတို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။ဟော့ဂီယာကထုတ်လုပ်နေတဲ့ကားနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့စီစဉ်တွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ www.facebook.com/hgcdb မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရှင်းတစ်ပတ်ပြန်ဆုံကြရအောင်လားဗျာ။